ဟယ်လိုအားလုံးမင်္ဂလာပါဗျာနော်ဒါဒီနေ့ဒီကရင်နှစ်တကူးနေ့ပါဟုတ်ပြီကရင်နှစ်တကူးနေ့ဆိုတော့ကျွန်တော်ဒီမှာအာဘယ်မှာစားပွဲတောက်ပွဲတွေရှိမလဲတော့မသိနော်ဟောဒါလေးနည်းနည်းရှင်းထုတ်လိုက်ဦးမ25 20လောက်စေတော့မယ်အဲ့တော့ဩဒါကြမမြင်ရပြောင်โอเคဟုတ်ပြီဒီခါဒီဂီတာလေးကတော့ကျွန်တော်ဒီမှာအမှတ်စဉ်ခေါ်ပေးရည်အမှတ်စဉ်58ရပါလေယူရီယာကိုသွားမဲ့ဂီတာလေးပါเนาะဒီကီနေ့တကူနေ့မှာဒါကိုဇံမောကိုဇံမောရဲ့ပစ္စည်းပို့နေကြတော့ကျွန်တော်မြို့ပြင်ကနေပို့ပေးမယ်เนาะအမှတ်စဉ်58ရ3000လွှဲထားတော့ကိုဇော်မျိုးဝန်းအတွက်ပေါ့เนาะဖုန်းနံပါတ် 0963315999 ကင်ထားတော့ယူရီယာနိုင်ငံမှာကိုဇော်ဝန်းအတွက်ဂီတာလေးပါဗျာเนาะဒီဂီတာလေးကိုကိုယ်ကမောဒီမှာဒါကီနှစ်တကူနေမှာပို့ပေးမယ်เนาะအဲ့တော့ဒါမပို့ခင်အာဆန်းပြပေးတာပေါ့เนาะဒီဂီတာဒီဒါပြောရရင်ဒါကိုဇံမွန်ဒီအာမြန်မာပြည်ရန်ကုန်ကနေစင်ကာပူလည်းပို့တယ်ယူရီးယားလည်းပို့ထိုင်းလည်းပို့တယ်ကိုရီးယားလည်းပို့လို့ရတယ်เนาะအမေရိကန်နေလမ်းမှာလာလို့ရှိတယ်အဲ့တော့ဟုတ်ပါပြီဗျာเนาะအဲ့တော့ဒါခင်မင်မှုနဲ့အားပေးတာသဘောပေါက်တယ်နောက်တစ်ခုကလည်းဒီဂီတာတွေကတချို့တိုင်းပြည်တွေမှာဝယ်လို့မရပါဘူးเนาะအဲ့တော့ဒါကလည်းတချို့ကြားလည်းနားလည်းပါတယ်ဟုတ်ပါပြီဗျာเนาะဒီကောင်လေးက GT mini လေးပါဗျာเนาะ size လေးကနည်းနည်းလေးသေးမယ်အဲ့တော့ size လေးသေးရယ်ဆိုပေမဲ့လို့ကိုယ်စံမောကာဘာဆောင်းတီးထားတော့ချူချူနဲ့တီးထားတော့ cherry မျိုးကလည်းဒီ size ပါပဲနောက်ပြင်ကျတော့ Howmi ညီလေးနဲ့အတူအာဟို3850နဲ့ရောင်းချတော့အိမ်ဆိုတဲ့ guitar မှာတီးထားတဲ့ size ကလည်းဒီ size ပါပဲเนาะအဲ့တော့ဘီပရမဆုံးကျွန်တော်ဒီမှာဂီတာရေချမေချပေါ့လေအဲ့လိုနေပို့တဲ့ခါကျရင်ကျွန်တော်နည်းနည်းကောင်းပို့တော့ပို့ပြီးဥစားပေးရပါတယ်အဲ့တော့ဘာကောင်းဖို့လဲဆိုတော့ဘာတွေဖလက်တွေမကတ်အောင်ပေါ့နော်ဘာတွေမကတ်ဘူးကောင်းတယ်ကောင်းတယ်ကောင်းတယ်ဒါလည်းကောင်းတယ်အကုန်ကောင်းတယ်နော်ဘာတွေဖလက်တွေပကတ်ဘူးဟေးဘယ်တော့မလို့ဘယ်တော့မလို့ကျွန်တော်ကြောင်နေအောက်ကဖြစ်သွားနော်အဲ့တော့အတန်ထွက်လဲကောင်းပါလေမှန်ပါတယ်နော်ဒီကချင်းလိုက်ရလားမင်းသီးဆုံးမောင်းရင်လည်းကလာမင်းငယ်ဘာဝမုံလေးဝန်စားလားဒါလည်းဒီရင်ဒီကချင်းမင်းဒီဆုံးပါမောင်ရင်တဲ့ကလာမင်းငယ်ဟိုပန်းဝမုံလေးဝန်စားသလားလာလို့နေဒီရင်ဒါဂျီကြီးနဲ့ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကြီးဆုံးသူကကျွန်တော်စတင်းရှာလိုက်ဦးမယ်ခင်ဗျာကျွန်တော်ဒီမှာစတင်းမရှိတော့ကျွန်တော်ဒီမှာဂီတာ330နဲ့ဂီတာဘူးကြီးနဲ့ပေါ့နော်330နဲ့ဂီတာဘူးကြီးနဲ့တင်ထားတော့ကျွန်တော်စတင်းအစီမပြုခါတိုင်းသုံးနေကြဒီမှာဖုန်းအသွင်းလာလို့ကျွန်တော်စတင်းတစ်ချက်ပါပြလိုက်ဦးမယ်အစီမပြုပြင်နဲ့ကြည့်ရတာပုံကကိုလိုကန့်လန့်ကြီးဒါပြုတ်လိုက်မယ်အားလုံးနဲ့ဖုန်းလေးခဏနားလိုက်မယ်ဟောမလေးဗျာခဏလေးအာကြည့်ရတာအစီမပြေရဆိုကျွန်တော်ရဒီမှာကြည့်ကျွန်တော်ရစတင်းကဒီမှာနှုတ်စတင်းကိုခောက်ထားတာအဲ့ပုံမှာကင်မရာကိုတင်လိုက်တယ်နည်းနည်းပုံထွက်ကြည့်ရဆိုနေတော့တောင်းနည်းနည်းဒီနေ့လည်းရသွားကြောက်ရလို့ရှင်ပြ။ဟာကြောက်စီစီလာ။ဟဲ့ကောင်လား။လာလေ။လာ။လာလေလား။ခဏကောင်။ကြောက်ရလေးတစ်ချက်ဝင်လိုက်ဦး။အဲလာရော့ကြောင်လေးပိုက်စားလို့ကြောင်လေးကအလဲလိုင်းနဲ့ကလေးမွေးလိုက်တာငါးကောင်တော့အပေါ်ထဲမှာသူ့ကလေးကြီးလေးငါးကောင်ရှိအဲ့တော့ဒါခုနကဂျီကြီးနဲ့ပေါ့နော်ဒီကချစ်လိုက်ရတာမင်းသီးဆုံးမမောင်းရင်လည်းကလာမင်းငယ်တောင်းဝမုံလေးတွေဝန်စားသလားလာလို့ကြည့်ကြည့်ဦးတစ်စင်းမြင့်အေကြီး
这个吃拉呀拉面的手把猫眼这个拉面给伴我梦里的温沙拉拉拉的毒液这个吃拉呀拉面的手把猫眼这个拉面给伴我梦里的温沙拉拉拉的毒液比基尼不咯这个吃拉呀拉面的手把猫眼那个拉面给伴我梦里的温沙拉拉鲁那主耶这个吃拉呀拉面的手把猫眼那个拉面给伴我梦里的温沙拉拉鲁那主耶哎呦吉他回来波拉的表情啊ပဲဂီတာတလက်ကိုစပြောလေ့ကျင့်တဲ့အခါကျရင်ဘဲကီးနဲ့ပဲဖြစ်ဖြစ်တီးတက်ဆီချင်ပါတယ်နော်သချင်းနေဆုံးပေါ့နော်ဒါခုနဆိုရင်ဒါဂျီကီးနဲ့တီးတယ်အေကီးနဲ့တီးတယ်ဘီကီးနဲ့တီးတယ်ပြီးရင်ဘာကြံတီးတယ်စီကီးနဲ့တီးမယ်ဂျီကီးနဲ့တီးမယ်အေကီးနဲ့တီးမယ်အက်ကီးနဲ့တီးမယ်ပြီးရင်ရောက်တဲ့အခါကျတပတ်လဲသွားရင်နော်အဲ့တော့ဟုတ်ပြီစီဂျီလည်းပြီးပြီအေလည်းပြီးပြီဘီလည်းပြီးပြီဆိုတော့စီကီးနော်ဒီဒီကချစ်လိုက်ရမင်းသိဆုံးမမောင်ရင်တဲ့ကလာမင်းငယ်ပန်းဝမောင်လေးရဝန်ဆာလာလာလို့နဲ့သူရဲ့ဒီကချစ်လိုက်ရမင်းသိဆုံးမမောင်ရင်တဲ့ကလာမင်းငယ်ဝန်ပန်းဝမောင်လေးရဝန်ဆာလာလာလို့နဲ့သူရဲ့ဒါစီကြီးပေါ့နော်အဲ့တော့ဂျီကြီးပြီးပြီA G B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  C G B B B N G B ပေါ့နော်ဒီကချစ်လိုက်ရမင်းသိဆုံးမမောင်ရင်လည်းကလာမင်းငယ်ပန်းဝမောင်လေးတွေဝန်စားလာလာလို့နေသူရဲ့ဒီကချစ်လိုက်ရတာအိုးမင်းသိဆုံးမမောင်ရင်လည်းကလာမင်းငယ်ပန်းဝမောင်လေးတွေဝန်စားလာလာလို့နေသူရဲ့ဒါဒီကြီးနဲ့便衣呢地家吃来呀啦面地手把猫眼的个拉面鱼哦伴我梦里的温沙拉拉罗的毒液地家吃来呀啦哦面地手把猫眼的个拉面鱼哦伴我梦里的温沙拉拉罗的毒液一个便 F地家吃拉呀拉面的手把猫眼那个拉面给伴我梦里的温沙拉拉罗的毒液地家吃拉呀拉哦面的手把猫眼那个拉面给伴我梦里的温沙拉拉罗的毒液 B FB 多少 B 呢地家吃拉呀拉面的手把猫眼那个拉面给伴我梦里的温沙拉拉罗的土耶鸡这把比多一没出鸡要么就一把车到门哦地家吃拉呀拉面的手把猫眼那个拉面给伴我梦里的温沙拉拉罗的土耶一鸡喏变比鸡地家吃拉呀拉面的手把猫眼那个拉面给哦伴我梦里的温沙拉拉罗的土耶变戏地家吃拉呀拉面的手把猫眼那个拉面给哦伴我梦里的温沙拉拉罗的土耶地家吃拉呀拉面的手把猫眼那个拉面给သူရဲ့အဲ့တော့ကီးရတပတ်ကိုလေယုံမကကျွန်းမှာပြည့်တယ်အဲ့တော့ကိုဇံမုံဒါဘူးသူသားအနေနဲ့ပြောချင်တာဂီတာကိုဇံမုံဆရာဝေထားတဲ့သူတွေတချင်းတပုတ်ကိုကီးအစုံနဲ့တီးတက်စီချင်ပါတယ်နော်နောက်ပြီးရင်ကီးမြင့်တာနဲ့အတကုံခွအော်ရမယ်ဟာမျိုးမဟုတ်ဘူးတော့ကီးမြင့်ရင်လည်းမြင့်သွားတာပဲအဲ့မြင့်တဲ့အတန်ကိုစုနိုင်ဖို့လည်းလိုအပ်ပါတယ်ဟုတ်ပါပြီဗျတော့ဒါဒီဂီတာလေးက3သိန်းလွှဲတဲ့လူတိုင်းကိုပိုင်ဆိုင်ရမယ့်ဂီတာလေးပါเนาะဒါက3သိန်းတစ်သောင်းကိုလွှဲထားတော့အမှတ်စဉ်58ရာကိုဇော်မျိုးဝန်းပေါ့เนาะ Facebook နာမည်ကိုရဲပိုင်အတွက်ပါကိုရဲပိုင်နဲ့ကျွန်တော်နဲ့အဆက်အသွယ်လုပ်ရတာအရင်ခက်ပါတယ်ခက်တယ်ဆိုတော့သူရေးတဲ့ form ကိုကျွန်တော်ဖတ်လို့မရဘူးကျွန်တော်ရေးတာလည်းသူဖတ်လို့ရလားမရလားလည်းမသိဘူးเนาะအဲ့တော့ဒါဒီနေ့ကရင်နေ့တကူနေ့မှာကိုဇော်မျိုးတင်ပေးမယ်เนาะဒါကကိုကတော့မနေ့ကြီးပါเนาะမနေ့တနားကြီးခွဲနေပါ
အားလုံးကျေးဇူးတင်ပါတယ်ဗျာနော်ကိုဇာမို့ဒါခုနကနေကျွန်တော်ဒီမှာ S1 ဗီဒီယိုဖိုင်လေးရိုက်နေတာဗီဒီယိုဖိုင်လေးကျွန်တော်ဒီမှာ edit လုပ်နေတာဟဲ့ဒီကရင်နေ့တကူပါတယ်နော်ကရင်လူမျိုးတွေအားလုံးတော်ရှင်ချမ်းမြေ့ကြပါစေနော်တတအားပြည့်စုံစရာကောင်းတော့ကရင်နေ့တကူနေလေးပါခင်ဗျာ